တနင်္လာနေ့တိုင်းမှာပြီးခဲ့တဲ့ဖေဖော်ဝါရီလတလအတွင်းစစ်ကောင်စီရဲ့အကြောင်းမျိုးမျိုးပြဖမ်းဆီးမှုကြောင့်အရသာ240နီးပါးဖမ်းဆီးခံလိုက်ရတယ်လို့သုတေသနအဖွဲ့ဖြစ်တဲ့ FV5 တနင်္လာရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဖမ်းဆီးခံရသူတွေထဲမှာတဝဲ၊တရက်ချောင်း၊လောင်းလုံးနဲ့ရေဖြူမြို့နယ်တို့က222ဦး၊ဗိမ်မြို့နယ်က9ဦး၊ကောတောင်းမြို့နယ်က6ဦး၊စုစုပေါင်း235ဦးဖမ်းဆီးခံလိုက်ရပါတယ်။ဖမ်းဆီးခံရတဲ့သူတွေဟာကြေးရွာတွေတဲ့စစ်ကောင်စီတပ်စစ်ကြောင်းထိုးစဉ်ဒေသခံတွေကိုလူသားထိုင်းကအဖြစ်ဖမ်းဆီးတာ၊စစ်ကြောင်းတလျှောက်ဖမ်းဆီးခေါ်ဆောင်သွားတာ၊ CDN ဆီယာမာတွေဖမ်းဆီးခံရတာနဲ့ဖမ်းဆီးစဉ်တေဆုံးတာတွေရှိနေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဖမ်းဆီးထားတဲ့သူ235ဦးအနက်206ဦးပြန်လည်လွတ်မြောက်လာခဲ့ပေမဲ့ကျန်29ဦးဟာအကြောင်းမျိုးမျိုးပြပြီးအမှုဖွင့်ခံရရတယ်လို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်။ဖေဖော်ဝါရီလအတွင်းစစ်ကောင်စီတပ်နဲ့လက်ဝေကန်တပ်ဖွဲ့တွေရဲ့တပ်ဖြတ်မှုစစ်ကောင်စီထောင်ထားတဲ့မြေမြုံပိုင်းနေမိပောက်ကွဲမှုအပါအဝင်လေကြောင်တိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရသာ10ဦးသေဆုံးခဲ့ရပါတယ်။ဒါအပြင်စစ်ကောင်စီအသက်သွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်လူငယ်လူရွယ်တွေဟာတော်လှန်ရေးတပ်ဖွဲ့ဝင်တွေထဲဝင်ရောက်တာပြည်ပနိုင်ငံတွေကိုထွက်ခွာသွားတဲ့အတွက်ဒေသတွေမှာအလုသမားရှာပါမှုပြဿနာနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ဆိုပါရယ် FV5 တနင်္သာရီရဲ့အစီရင်ခံစာအရတိုက်ပွဲတွေပုံမှုပြင်းထန်လာတဲ့တနင်္သာရီတိုင်းမှာဖေဖော်ဝါရီလအတွင်းနေရက်စွန်ခွာထွက်ပြေးတိမ်းရှောင်ခဲ့ရသူ 48,800 ကျော်အထိရှိခဲ့တယ်လို့သိရပါရယ်